အခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့အင်းလေးကံရဲ့အရှိတ်ပတ်ပိုင်းမှာရှိတဲ့မိုင်းတောက်ရွာဖြစ်ပါတယ်ဒီမှာသလို့ရှိရင်တော့မြန်မာနိုင်ငံကကုမ္ပဏီကနေပြီးတော့နိုင်ငံတကာစစ်မီဟိုတယ်စောင့်မယ်ဆိုပြီးတော့မြေက90လုပ်ပတ်ခွင့်ရရှိထားတဲ့နေရာဖြစ်ပါတယ်ဒီမြေက90ကအရင်တော့ကဒါတဘာတစ်တုံးဝင်ကြီးဌာနအောက်ကတဘာဝဘေးမဲ့တော်ကျိုးဝိုင်းထဲမှာရှိတာဖြစ်ပါတယ်ဒါကို2017ခုနှစ်ကမှဒီတဘာဝဘေးမဲ့တော်တွေကနေပြီးတော့ဖယ်ထုတ်ပြီးတော့ဒီမြန်မာနိုင်ငံကကုမ္ပဏီကိုဒီလုပ်ပတ်ခွင့်ပေးလိုက်တဲ့နေရာဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းရောင်ရွှေမြို့နယ်မှာရှိတဲ့အင်းလေးကံဟာ UNESCO အသိမှတ်ပြုကမ္ဘာ့ဇီဝဝန်ကြီးအမွေအနှစ်လည်းဖြစ်သလိုအာဆီယံအမွေအနှစ်ဥယျာဉ်နဲ့တော်ရိုင်းတရိတ်ဆန်ဘေးမဲ့တော်ဖြစ်2014ခုနှစ်ကစပြီးသတ်မှတ်ထားတဲ့နေရာဖြစ်ပါတယ်။ဒါပေမဲ့တပ်မတော်ကာကွယ်ဦးသီးချုပ်ဟောင်းဦးတန်းရွှေရဲ့သားဦးထွန်းနိုင်ရွှေရဲ့မြန်မာနိုင်ငံကကုမ္ပဏီက2012ခုနှစ်မှာလုပ်ပိုင်ခွင့်ရထားတဲ့အင်းလေးကံရဲ့တဘာဝကျွန်းမြောအေကာ90ပုံမှာနိုင်ငံတကာအဆင့်မီဟိုတယ်နဲ့ခီးသွွားလုပ်ငန်းလုပ်ကင်ဖို့စီစဉ်နေပါတယ်။ဒီကိစ္စကိုဒေသခံအချို့နဲ့ညောင်ရွှေမြို့နယ်လွှတ်တော်ကိုယ်စားလှယ်တွေကကန့်ကွက်နေကြပါတယ်။ဒေသခံတွေကတော့ဒီနေရာဟာအင်းလေးကံတွေကိုစီးဝင်လာတဲ့နှုံးတွေကိုစစ်ပေးထားတဲ့နေရာဖြစ်တယ်လို့စောင်းခုံငှက်တွေခိုးလုံရနေရာလည်းဖြစ်တယ်ဆိုပြီးကန့်ကွက်နေကြတာပါ။ဟုတ်စူးချိုးတော့အများကြီးပေါ့။အိမ်မှာအဓိကစူးချိုးကတော့ဒီဧက90တီကျွန်တော်တို့ကဘာဖြစ်လို့ကန့်ကွက်နေတယ်လဲဆိုတဲ့ဟာကိုအရင်ပြောချင်တယ်။ဧက90လုံးဒီကျုံမျိုးရိုင်းဖြစ်တယ်။အဲ့ကျုံမျိုးရိုင်းကိုကျမတို့ကနှစ်ရှည်လမ်းများထိန်းသိမ်းလာတယ်။ထိန်းသိမ်းရခြင်းအဓိကအကြောင်းရင်းကတစ်ချက်တစ်ခုအဲ့ဒါကဗာလဲဆိုလို့ရှိရင်တောင်ပေါ်ကနေပြီးတော့မှကြားလာတဲ့တောင်ကြားရေကိုကျမတို့ကအဲ့ကနေပြီးတော့မှဖစ်တာဖြစ်ကျမတို့ကဆဲထားတယ်။ပြောရမယ်ဆိုလို့ရှိရင်တဘာဝနှုံတားဆဲပေါ့။အဲ့နှုံတားဆဲအဖြစ်ကျမတို့ကထားရတယ်။အဲ့ဒါကြောင့်မို့ကျမတို့ကအဓိကကံကွက်ခြင်းဖြစ်တယ်ဆိုတော့ခုနတော့ကမေးတဲ့မေးခွန်းကိုပြန်ဖြေရမယ်ဆိုလို့ရှင်အဲ့ဒီနှုံသားဆဲလို့မျိုးထားရတဲ့ဆဲကိုကျွန်တော်တို့ဖြတ်ချင်းအပြင်အဲ့ဒီတောင်ပေါ်ကနေကြားလာတဲ့နှုံမြစ်အနစ်တွေအင်းလေးတွေကိုတိုက်ရရောက်လာပြီးတော့မှအင်းလေးကံတွေကိုမြည်ဖို့တလို့ဖြစ်သွားမယ်ဒါအဓိကချက်ပဲဟုတ်အဲ့ဒီအေက90နေရာဟာတစ်တော်ကြီးရဝန်ကြီးဌာနကနေ2012ခုနှစ်3လပိုင်းကတဘာဝဘေးမဲ့တို့ area တွေကနေမြေလွတ်မြေရိုင်းဖြစ်ပယ်ဖြတ်ပေးခဲ့တာဖြစ်ပါတယ်ဒီလိုတကယ်အဖိုးအနက်ကတန်တဲ့ဒီကျွန်ရင်းမြေကိုမြေလွတ်မြေရင်းမြေလွတ်မြေလတ်မြေရင်းဆိုပြီးတော့မှပဲ့ဖြက်ခဲပြီးတော့မှဒီဟာကြီးကိုလို့တဲ့အပေါ်မှာတော့ကျွန်တော်တို့စဉ်းစားလို့ကိုမရဘူးဒီပုံမှာရဘလုံးမှမဖြစ်တဲ့အနေထားပါဗျရေတန်းဆက်လှူမယ်မိတင်းကြိုဆက်ပေးမယ်ဒေတာအတွက်ဖွံ့ဖြိုးရေးလုပ်ငန်းတွေ CSR အနေနဲ့လုပ်ပေးမယ်ဆိုတဲ့အခန်းကဏ္ဍလေးတွေကဖုတ်ဘူးမိတိတ်ဖြစ်လာတာဖုတ်ဘူးမိတိတ်ဖြစ်လာဆိုတာကံကွယ်မယ်ဆိုတဲ့အတန်ကြားမှာဖုတ်ဘူးမိတိတ်ဖြစ်လာတာဒါအပီးယူဆန်းဆန်းလာလောက်တာလေအမှန်တကယ်ကဒါဖြစ်တင်မဖြစ်တင်ဆိုတာလည်းထည့်စဉ်းစားဖို့လိုတာကံကွက်သူတွေရှိသလိုကုမ္ပဏီဘက်ကနေကြေးရွာဖွံ့ဖြိုးရေးအတွက်လှုပ်ဆောင်ပေးမယ်ဆိုပြီးစီအိုမှုတွေကြောင့်ထောက်ခံတဲ့သူတွေလည်းရှိနေပါတယ်ဒါပေမဲ့ဘယ်လိုထောက်ခံတာပါလဲကျွန်တော်တို့ရွာကိုသူကပြောခဲ့တယ်ဗျကျွန်တော်မင်းတော်အင်းကျွန်တော်ကကျောင်းသားကျွန်တော်လည်းကူမင်းတော်အမကမှာအကျိုးတော်ဆောင်တရားနေနဲ့ပါတယ်ကျောင်းဥက္ကဋ္ဌလည်းဖြစ်တယ်မင်းတော်အင်းအမကမှာအဲ့တော့ကျွန်တော်တို့ကကျွန်တော်တို့မင်းတော်ကျောင်းမတက်နေရတဲ့ကျောင်းသားကျွန်တော်အင်းကျောင်းသားမူလတန်းကျောင်းသားပေါ့အမကမင်းတော်အင်းကလူရောတရားရှိတယ်ကျွန်တော်တို့မူလွန်ရဖို့ဆော်ပေးပါလို့ကျွန်တော်တို့တင်တောင်းလိုက်တယ်အတူတူလောဆော်ပေးမလို့ပြီးတယ်ကျွန်တော်ကတွဲချက်ပေးလိုက်ပါတွဲချက်ပေးလိုက်တော့ကျွန်တော်တို့လက်တမနဲ့တွဲပြီးတော့တွဲချက်ပေးလိုက်တယ်ကုန်ကြဆေးရေး3,900လောက်ကုန်မယ်အဲ့ကျွန်တော်တို့ကြတော့တီယာဆော်ပြီးမှကျွန်တော်တို့ကလုံးဝဆော်ခင်ပေးမှာကျွန်တော်တီယာဆော်အရင်ဆုံးဆော်ပြပေးမှရမှာကျွန်တော်တို့ရွာအတွက်ကျောင်းဆော်ပေးပြီးမှကျွန်တော်ဆော်ပေးမှလက်တွေ့ပြမှကျွန်တော်တို့လက်ပေးနေတာတီယာရောလက်တွေ့မပြပဲနဲ့ကြည့်ရတော့ကျွန်တော်တို့ဆော်ခင်မပေးနိုင်ဘူးမင်းတို့ကျွန်တော်ဖွံ့ဖြိုးတိုးတက်အောင်လုပ်မယ်ဆိုတော့ကျွန်တော်တို့ထောက်ခံလိုက်တာအဲ့ကျွန်တော်တို့ပြောထားတယ်အခုကုမ္ပဏီလာတယ်တွေးတယ်ကျွန်တော်တို့ကဒီမဆော်ပြနေတာကျွန်တော်တို့ထောက်ခံမပေးနိုင်ဘူးမရှိဘူးလို့လက်တွေ့ account ထည့်ဖို့ပေးဆက်ရှင်းအလိုပြောထားတယ်ကျွန်တော်တို့အင်းဘောကုံကျေးရွာမှာမြန်မာနိုင်ငံကကုမ္ပဏီကအခုမှစပြီးကျေးရွာဖွံ့ဖြိုးရေးစတင်လှုပ်ဆောင်ပေးနေတဲ့အပေါ်အင်းဘောကုံကျေးရွာအုပ်ချုပ်ရေးမှူးကအခုလိုပြောပါတယ်ဟိုရွာအတွက်အကြောင်းအတွက်ပေါ့နော်ဒါတိုက်နေအတွက်ဒီအင်းလေးတီတာအတွက်အဲ့ဒါဒီဖွံ့ဖြိုးရေးလက်လှုပ်ပေးတဲ့ဆိုတဲ့အဖွဲ့အစည်းအကုန်လုံးပေါ့နော်ဟိုအဖွဲ့အစည်းလည်းဟုတ်တယ်တူတူရောက်လည်းဘယ်သူပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ကြိုဆိုပါတယ်အခုလောလောဆယ်တော့ဒီပက်ဖိုးတဲ့ဟိုပေါ့ဒါလမ်းလေးပိုင်းတူးဖို့ပါပေါ့အကုန်ပေါ့နော်အခုမှစတာပေါ့ဗျာမြန်မာနိုင်ငံကကုမ္ပဏီကတော့သူတို့ရဲ့စီမံကိန်းနေရာကိုကန့်ကွက်နေတာနဲ့ပတ်သက်ပြီးအခုလိုပြန်လည်ရှင်းပြထားပါတယ်မထိခိုက်ဘူးလားဆိုတော့အနေချင်းတော့ရှိမယ်
ဒါပေမဲ့ကျွန်တော်တို့ရေရှည်မှာကြတော့လုံးဝမထိခဲ့အောင်စနစ်တီကျွန်တော်သွားတာနေမှာကျွန်တော်ဒါတလုံးမှာကျွန်တော်တို့မလုတ်ခင်နေရဒီရေကြီးကပျက်စီးနေတယ်အဲရေနေဒီပတ်ဝန်းကျင်တစ်ခုလုံးကတော်တော်ပျက်စီးနေတယ်ခင်ဗျအဲဒီဟာကိုလည်းအဲ့နားမှာရှိရဒီဒေသခံတွေကရေယူသုံးတာတွေရှိတယ်ကျွန်တော်ကလည်းအခုအထုတ်ပြန်မိတာတယ်မလိုအပ်တာတွေအဲ့ညာတွေလုံးဝကမ်မီကယ်တွေတအားများနေကြောင်းမလို့တော့လို့မသိဘူးရေရကျွန်တော်တို့အဲ့ပြင်သွားမှာပြင်သွားမှာကျွန်တော်တို့မလုပ်လေဒီညာကျွန်တော်အဲ့ဆယ်နေစုပြတ်မှာကျွန်တော်တို့ကြတော့ဒီမှာရင်းနှီးမြှုပ်နှံမှုလောက်ပါမှာကျွန်တော်တို့ရဲ့ဟိုဒေါ်လာပြောရအောင်ရင်းနှီးမြှုပ်နှံမှုအများကြီးနဲ့သွားရခါတော့ဘာဖြစ်လာမလဲကျွန်တော်တို့ဒီဥစ္စာကိုထိန်းရတော့မှာကိုယ်နေရာလို့ဖြစ်သွားပြီလေကိုယ်နဲ့ဖြစ်သွားဆိုတော့ဒီနဲ့ဆက်ဆက်တဲ့ area အားလုံးကိုကျွန်တော်ရေရောဟိုပတ်ဝန်းကျင်ကျွန်တော်တို့တိဆောက်ရမှာဟိုတယ်လိုမျိုးအများကြီးနဲ့သွားရခါတော့ဘာဖြစ်လာမလဲကျွန်တော်တို့ကတူရီဇင် ဘိုင်းနဲ့တဘာဝကိုပို့ပြီးတော့ဟိုနိုင်ငံသားတွေစိတ်ဝင်စားလာအောင်ပို့ပြီးတော့ promote လုပ်နိုင်တဲ့စနစ်တွေနဲ့ကျွန်တော်တို့စီစဉ်ထားပါတယ်ဗျ။ကုမ္ပဏီဘက်ကဘယ်လိုပဲတဘာဝပတ်ဝန်းကျင်ကိုမထိခိုက်အောင်လုပ်မယ်လို့ပြောပြောအဲ့ဒီနေရာမှာဟိုတယ်စောင့်မယ်ဆိုရင်တဘာဝတိုင်းရှိနေတဲ့ဖြစ်စဉ်တွေကိုထိခိုက်မှာကတော့အသေးချာပဲဖြစ်ပါတယ်။ အဒီနေရာအောင်နှုံးနေလာမလားလို့မေးလို့ရှိရင်ဒီနေရာအောင်မရောက်ခင်ကျွန်တော်တို့အပေါ်မှာဆက်ပြီးအေရီယာတွေအများကြီးရှိတယ်ဗျ။အဲ့နေရာမှာမြေပြောင်းလဲသွားရင်တော့ဒီနေရာအောင်နှုံးနေတော့ရောက်လာနိုင်တယ်လို့ပြောလို့ရတာပေါ့နော်။ဒါပေမဲ့ဒီစီမံကိန်းအကောင့်ထဲပေါ်ချင်းမပေါ်ချင်းနဲ့တော့တိတ်တော့မဆိုင်သေးဘူးဗျ။ဒီနေရာကိုလာတဲ့ရေဝေကြီးလဲသူ့ရဲ့တဘာဝသစ်တော်တွေပြောင်းလဲသွားရင်တော့
ကျွန်တော်တို့ဘယ်နေရာမှာဘယ်လိုတည်ဆောက်မလဲဆိုတဲ့အချက်တွေအများကြီးမှုတည်တယ်ဗျ။ဥပမာရေပြင်ပေါ်မှာတွားပြီးတော့တည်ဆောက်မှာလား။ပြီးရင်တည်ဆောက်မဲ့ဟိုတဲ့အတိုင်းတာပေါ့။အဲ့ဒီဘက်ပေါ်မှာအများကြီးမှုတည်ပါလိမ့်မယ်။ဘယ်နဲ့ဆိုချိုးမရှိဘူးလို့မပြောပါဘူးဗျ။ဒီဥစ္စာတွေရော့ပါအောင်လုပ်လို့ရတဲ့နည်းစနစ်တွေအများကြီးရှိပါတယ်ဗျ။ကုမ္ပဏီက2015ခုနှစ်မှာလဲနေပြည်တော်သတ်မှတ်စိုက်ထုတ်မှုတွေရှိလို့ဒေသခံတွေကန့်ကွက်ခဲ့ကြပါသေးတယ်။အဲ့ဒီလိုကန့်ကွက်တဲ့ကြားတွေကလက်ရှိဘင်္ဂလို၃လုံးနဲ့အစာအုပ်တစ်ခုလာရောက်ဆက်လုပ်ထားပြီးဖြစ်ပါတယ်။အင်းလေးဒေသခံတွေယူသေးလေးသားတဲ့မိုက်တော့ပထမစာတင်တိုက်ကဆရာတော်ဦးဝိဒရညာနာကလည်းဒီစီမံကိန်းကိုကန့်ကွက်တယ်လို့မိန့်ပါတယ်။ဒီဒေသ၅မြို့စိတ်ခုအောင်တဲ့နေရာဖြစ်ချင်းပြီးတော့မှဒီတန်းငယ်တရိတ်ဆန်တို့ရဲ့ခူအောင်ရနေရဖြစ်ချင်းဒီတဘာဝနှူးနားဆယ်ဖြစ်ချင်းဒီတဘာဥစဉ်တို့တည်တဲ့ရဲ့ရေထွက်ကံဖြစ်ချင်းကြောင့်ဥစဉ်တို့အဲ့ဒါကြောင့်လို့ကံကိုရတားမြစ်ချင်းဖြစ်တယ်။နောက်တစ်ခုကဥစဉ်တို့ဒီခုနကဥစဉ်ပြောတဲ့အထက်မှာဒီတဘာဝကျုံမျိုးအရှင်ကြီးဟာကဘာမှမရှိပါဘူး။လူတို့ဖန်တီးထားတယ်ဆိုလို့ရှိရင်တော့ရှိမှာပေါ့လေ။ဒါမှမဟုတ်ဒါဥစဉ်တို့တဘာဝပေးထားတဲ့အမွေနှစ်လေ။အဲ့တော့ဒီတဘာဝအလှိုင်းနဲ့ပြီးတော့မှဒီတဘာဝပတ်ဝန်းကျင်ကြီးကိုတိခိပျက်စီးမှဥစဉ်တော်မလို့ခြင်းဘူးဒါကြောင့်ဥစဉ်တော်တန့်နေတယ်လို့ဥစဉ်တော်ကံကွက်နေရခြင်းဖြစ်တာဒေတာကန်တွေကတော့တမရအောင်ဦးသိန်းစိန်လက်ထက်ကအင်းလေးကံမှာဟိုတယ်ရီဆောက်လုပ်ဖို့ဆိုပြီးဟိုတယ်စုံဧက6ဟာကျော်ပေးထားပြီးဖြစ်လို့အဲ့ဒီနေရာမှာပဲသွားလုပ်စီခြင်းကြတာပါလက်ရှိအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့အင်းတိုင်းသားရေးရာဝန်ကြီးနဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ရဲ့အမြင်ကရောဘယ်လိုရှိနိုင်ပါသလဲဟိုမလို့သိဘူးကြာမာတော့ဒီဟာကိုဒီခေတ်ဒီအချိန်မှာပြန်တော့မတောင်းတင်တော့။တရားဟိုဒီအင်းသားတို့ရဲ့ပိုင်တာလည်းမဟုတ်ဘူး။အဲကျွန်တော်တို့တန်နိုင်ငံတစ်ခုနဲ့လည်းလည်းမဆိုင်ဘူးပြ။အမှားတော့အာဆီယံရဲ့နောက်ကိုအဲဝေါ်ဘတ်ဆွေးရလို့ network ကြီးကကုသရောအမြတ်တို့ထားတဲ့ဒေတာဖြစ်တဲ့အတွက်မိသူတူတယောက်မှာအဲဟောပြီ။အင်းလေးကဟောပါလိတဘာဝအမိတအခုပျက်စီးအောင်လုပ်ပြီးဘူးလို့ပြောတော့အမျိုးပဲ။ဘာမှလည်းတော့မဟုတ်ဘူး။မတူ။မတူနိုင်ဘူး။အဲကျွန်တော်တို့ကတော့ပြည်သူအတံပဲနားထောင်တယ်လေ။ပြည်သူတွေကကန့်ကွက်ရတော့ကျွန်တော်တို့မလုပ်စေချင်ဘူးဗျာ။ဘာပြီးတော့မှကျွန်တော်တို့အင်းလေးကန်ရလည်းဟိုတလူမျိုးပေါ့နော်ဒီတူကိုခန့်ခွင့်ပြုရင်တော့ဦးတွေလည်းဟိုအစိမ့်စိမ့်မှာပေါ့ဖဲလိုက်လို့ရှိရင်တော့သူကြတော့ပေးတယ်ကိုကြတော့မှပေးဘူးဆိုလို့ချင်းကျွန်တော်တို့တော့ဘသူလာဖြစ်ဖြစ်ကျွန်တော်အနေနဲ့တူတဲ့အနေနဲ့ပေါ့နော် personal အနေနဲ့ကတော့ကျွန်တော်တော့ကန့်ကွက်ဖို့ကတော့မလုပ်ဖို့တော့ကျွန်တော်တားမြစ်စစ်ချင်းတယ်ဘာလို့ဆိုဟိုတော့ကိုအားလုံးอ่ะပေါ့နော်ဟိုဒီအစိအမမခဏနေပြောတယ်လို့ပေါ့နော်အစိမှာခွဲပြီးတော့မှအဲ့လိုလို့ချင်းကျွန်တော်တို့ကခဏလေးနဲ့ပြက်စီးသွားမှာပေါ့နော်ဟုတ်ဒီအင်းလို့ပါပဲတိုင်းလာမှာကျွန်တော်ရည်ရလက်ရှိအချိန်မှာအင်းလေးကန်ရဲ့တဘာဝပုံဝင်ခြင်းဟာထိခိုက်ပျက်စီးမှုတွေရှိနေတဲ့အတွက်ပြန်လဲထိန်းသိမ်းလုပ်ငန်းတွေကိုအစိုးရကလှုပ်ဆောင်နေရလဲဖြစ်ပါတယ်
ဒီနေ့အချိန်ထိအင်းလေးကန်အတွင်းပြင်မှာဟိုတယ်33လုံးအထိရှိနေပြီဖြစ်လို့တမရဟောင်းဦးသိန်းစိန်လက်ထက်ကလေးကဟိုတယ်ဇုံကလွဲပြီးအင်းလေးကန်ရဲ့စေမိုင်ပတ်လည်မှာမြည်သည့်ဟိုတယ်မှထမဆောက်ဘူးလို့ကန့်သက်ထားတာဖြစ်ပါတယ်။ဒေသခံပြည်သူတွေနဲ့အင်းလေးဒေသအရက်ဖက်အဖွဲ့အစည်း44ဘွဲကဒီစီမံကိန်းကိုကန့်ကွက်တဲ့အကြောင်းနိုင်ငံတော်တမရနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အပါအဝင်ဒီသူလွတ်တော်အမျိုးသားလွတ်တော်လေယာစိုက်ပျိုးရေးဝန်ကြီးဟိုတယ်နဲ့ခီးတွားလာရေးဝန်ကြီးနဲ့ပြောင်စုလွတ်တော်ရေးရာကော်မတီတွေစီကိုလည်းကန့်ကွက်တိုင်ကြားစာပေးပို့ထားတယ်လို့သိရပါဗျ။တက်မတော်အစိုးရလက်ထက်ကတက်မတော်ကာကွယ်ဦးသိချုပ်ဟောင်းဗိုလ်ချုပ်မှူးကြီးတန်းရွှေရဲ့မိသားစုနဲ့ပတ်သက်နေတဲ့ကုမ္ပဏီတစ်ခုကိုတန်တရားဖြစ်စရာမြေရိုင်းအဖြစ်ခွဲထုတ်ပေးခဲ့တဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးရေသားအစိုးရအနေနဲ့ဘလောက်ထိပါဝင်ဆောင်ရွက်လာမလဲဆိုတာကတော့အင်းလေးဒေသခံတွေနဲ့တနိုင်ငံလုံးကသိကျင်နေတဲ့အကြောင်းအရာပဲဖြစ်ပါတော့တယ်ခင်ဗျာ။